နှစ်ထောင်ကျော်ဖို့ဝယ်လိုက်တော့ဒါမျက်မြင်ပေါက်တော့ဘောပဲပေါက်ဘောပဲလည်းတာမန်ဘောပဲအိမ်ကြတော့ရေးကြည့်တော့မထွက်ဘူးအဲ့ဒါနဲ့မှင်ခဲလို့လားဆိုပြီးမီးရှို့ကြည့်တော့ဘောပဲမီးလောင်သွားဆိုတော့ဘာသိဖို့လိုလဲဆိုတော့နံပါတ်1က no your customer အဲ့ဒီ customer ဘလူလူလေး customer ထဲမှာ perfect customer လားတချို့က superior တချို့ကတအားကိုရှေ့ဆိုတော့ customer ကိုပဲ segmentation ခွဲဖို့လိုပါမောပဲ impatient customer မော insulted immediate ရန်လိုတဲ့ customer မောပဲတချို့ talkative customer ဘာကြောင့်ပေးနေတာလဲဒီ promotion တို့လက်ဆောင်တို့ FOC တို့ discount တို့ဟာတကယ်တကယ်မှာအဲ့ဒါနောက်ဆုံးလက်နဲ့ဒီနေ့ဒီနိုင်ငံမှာ promotion ပေးတယ် discount ပေးတော့တစ်နှစ်365ရက်ကို365ရက်စလုံး discount ပေးတယ် consumer ပေးတယ်အဲ့ဒါ promotion မဟုတ် promotion ပေးတယ်တစ်ခုခုစဉ်းစားမယ်ဆိုရင် customer service နဲ့ဆိုရင် beforeduring after မလုတ်ခင်တုန်းကကတ်တုံးဘလောက်ရောင်းရလဲငွေအမောက်ဘလောက်ရလဲလုံနေတဲ့အချိန်မှာဘလောက်ရလဲလုတ်ပြီးသွားရင်ဘလောက်ရမလဲဆိုတော့ promotion က stop လုံးအောင်မလုတ်ရင်ဘာဖြစ်မလဲဆိုတော့ Asia မှာဘာဖြစ်နေလဲဆိုရင် brand ဆူဆာကိုအမှတ်တစိုက်ကိုကိုတတ်နေတယ်လို့ဖြစ်နေပါတယ်ဒါတစ်ခုနောက်တစ်ခုကဘာလို့ဆိုတော့ customer retention customer ထိန်းရမယ်စောစောကအဲ့ပြောတဲ့လူဟာခဏခဏလာဝယ်တဲ့ customer လား frequent buyers လားမဟုတ်ဘူးနဲ့ refer လုပ်နေတာကိုကုမ္ပဏီဝယ်ဖို့လူတယောက်ကအမြဲပြောနေတယ်။ "तू ကညှဉ်းညွှန်းပေးလို့ဆိုရင် तू ဘာလုပ်ပေးမလဲ။ Thank you card ပေးမလား။မဟုတ်ဘူး newsletter မလုပ်မလား။ဆိုတော့လုပ်တဲ့နည်းတွေကိုလုပ်မဲ့50 ways to keep customer service ကိုပြန်သိဖို့လိုလာပါတယ်။ဆိုတော့အခုနပြောတဲ့အပေါ်မှာ customer target audience ကိုကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ market ကို segment ခွဲသလိုကျွန်တော်တို့ customer တဦးချင်းကိုလည်းနည်းနည်း segment ခွဲဖို့လိုပါတယ်။ဥပမာကျွန်တော်တို့အကျန်းအဖြစ်ပြောမယ်ဆိုရင် on premise နဲ့ off premise ဆိုပြီးကျွန်တော်ခွဲပါလေ။ तू တကယ်သုံးမှလား။မဟုတ်ပဲ तू များအတွက်ဝယ်တာလား။ तू များအတွက်ဝယ်ရင် off ဒါတစ်ဆင့်။ तू ကိုယ်တိုင်ဝယ်မှဆိုရင် service ကပုံစံတစ်မျိုးဖြစ်ရမယ်။လက်ဆောင်ကပုံစံတစ်မျိုးဖြစ်ရမယ်။တစ်ဆင့်ပြန်ရောင်းမယ်ဆိုရင် customer service ကတသက်။ဆိုတော့ customer ကို online off လားဆိုတာဒီအတိုင်း customer ရဲ့ number of customer know your customer သိမှပေးတဲ့ service ကလည်းလွဲမှဖြစ်တဲ့အတွက်အဲ့လိုလေးလုပ်နိုင်ခဲ့ရင်ကျွန်တော်ဒီနေ့ထိရောက်နိုင်နေမယ်လို့ကျွန်တော်အမြင်ကိုတင်ပြချင်ပါတယ်။ကျေးဇူးတင်ပါတယ်။ကျွန်တော်တော့မျိုးမြင့်မှာ NGD Construction ကဖြစ်ပါတယ်နော်။ဟိုကျွန်တော်ဆရာခဏတည်းဆွေးနွေးသွားတဲ့အထက်မှာကျွန်တော်တို့ customer ဆိုတာပေါ့နော်။ဟိုကျွန်တော်တို့ဒီအပြင်ကိုယ့်စီက client ဟိုမှာ customer မဟုတ်ဘူးဆိုတာကိုကျွန်တော်ဟိုထောက်ခံဆွေးနွေးနေတာပါ။ဘာလို့လဲဆိုရင်ဒီ customer ထဲမှာတကယ်တမ်းပထမဆုံးအရေးကြီးဆုံး customer ကိုယ့်ရဲ့ဝန်ထမ်းပဲဖြစ်ပါတယ်။ပေါ့ကိုဝင်နှန်းရဲ့ don list ဒီခဏကိုဝင်နှန်းရဲ့ဒီခဏပြောတယ် quality ကအရန်ရေးကြီးပါတယ်ဒီကိုဝင်နှန်းရဲ့ quality မှမကောင်းရင်ကျွန်တော်တို့ကြံတဲ့ဟိုကတကယ် client ရဲ့ customer ကိုကျွန်တော်တို့ထုတ်လုပ်လိုက်တဲ့ထုတ်ကုန်ရပဲဖြစ်ဖြစ် service ပေးတာပဲဖြစ်ဖြစ်ဟိုအင်မတန်ဟိုဘယ်လိုအောင်မြင်နိုင်တဲ့အနေအထားမရှိပါဘူးဟိုသူ့ရဲ့ကျွန်တော်တို့ဒီဗုဒ္ဓဘာသာယူဆရာကံတရားရဟိုခေတ္တခဏအောင်မြင်တော့လဲဟိုရေရှည်အောင်မြင်ဖို့အခက်အခဲရှိပါတယ်ကျွန်တော်တို့ customer ရဖို့တခါကျရင်ဟိုမှာကြော်ညာတွေထည့်တယ်ကြော်ညာထည့်ပြီးအဲ့ဒီဖုန်းနံပါတ်၃ခုလောက်ဆက်တယ်ဘယ်ဖုန်းတစ်ခုမှမကင်တာမျိုးတွေကျွန်တော်တို့တွေ့ရပါတယ်နောက်ထိုနီးတူသွားပဲကျွန်တော်တို့စားတောက်ဆိုင်တွေမှာကျွန်တော်တို့သွားတယ်အာမင်းအစားတောက်ကြီးမှာဒီမှာရင်ကောင်ကြနေတယ်ငါ့ကိုလာချပြီးဟောဟုတ်ကဲ့ဆရာသူပြောပြီးဒီတိုင်းထွက်သွားတယ်အဲ့တော့ဒါကြီးကိုကိုကသွန်ပြရမလို့လို့ဟိုစားရမလို့လို့ဟိုဘလို့ခေါ်မလဲဘာမှဟိုအက်ရှင်မျိုးပါမျိုးတွေကျွန်တော်တို့ခဏခဏကြုံရပါတယ်ဒါအောင်မလို့ကျွန်တော်တို့နိုင်ငံမှာအခုလက်ရှိဖြစ်နေတာကျွန်တော်တို့ဒီအားလုံးပေါ့ဒီလုပ်ငန်းရှင်တိုင်းကဒီအိရှာနဲ့ပတ်သက်ပြီးတော်တော်ပြဿနာဖြစ်ပါတယ်ဖြစ်တယ်ဆိုတဲ့အခါမှာဒါမှမဟုတ်ဒီအိရှာဆိုတာဘာတူလဲဆိုတော့ကျွန်တော်တို့ကိုယ်ဝန်ထမ်းနေတဲ့က human resource တွေပါအဲ့ဒါကတော်တော် teaching လုပ်တယ်ဆရာဟို coaching လုပ်တယ်သို့တော်လည်းဟိုဆရာခဏပြောဆိုသင်တန်းတွေအများကြီးတက်တယ်ဘွဲ့ရတယ်ဒါပေမဲ့ apply လုပ်တာနဲ့ဟို apply မလုပ်နိုင်ဖြစ်နေတာရှိတယ်နောက်တစ်ခုကဘာလဲဆိုရင်ကျွန်တော်တို့ပညာမတက်ဘူးလားဟို theory မတက်ဘူးလားတက်ပါလေဆရာဟိုတိုးတော်လေခဏဆရာပြောတဲ့အတိတ်ပဲလို့ဟိုမန်နေဂျာဖြစ်ဖို့ဆိုရင်ဒီ technical တက်ဖို့တင်မဟုတ်တော့လူတွေကိုသိဖို့လို့ရယ်ဟလာ no you are man ပေါ့ကိုယ့်ရဲ့လူတွေကိုသိဖို့လို့ရယ်ကိုယ်အုပ်ချုပ်တဲ့လူတွေကိုသိဖို့လို့ရယ် no you are job ဟိုကျွန်တော်တို့ကိုယ်လုပ်တဲ့အလုပ်ကိုဟိုသိဖို့လို့ရယ်အဲ့လိုအပိုင်းဒီမှာဟိုတော်တော်များများအခက်အခဲဖြစ်နေပါတယ်အဲ့တော့ကျွန်တော်နိုင်ငံမှာကျွန်တော်မြင်လာတော့customer ဆိုတာအပြင် customer နဲ့ဆိုင်ဟိုအတွင်းမီးနဲ့အပြင်မီးဆိုရင်ကျွန်တော်တို့အတွင်းမီးကိုအရင်
ငြိမ်းမှုအကျိုးသားနေရာတယ်သဘောပါကျွန်တော်နိုင်ငံမှာဆိုလဲအခုဒါပြည်တွင်းစစ်တို့စသဖြင့်တိုင်းသားတွေစီလုံးညီညွတ်ဖို့အရင်လောက်ကတလူပါပဲကျွန်တော်တို့ဒီကုမ္ပဏီတွေကလည်းအဓိကပြဿနာကတော့အဲ့ဒါကိုရင်ဆိုင်နေရတယ်ဆိုတဲ့အကြောင်းဒီကစတမ်မာမှာကိုယ့်ရဲ့စတက်တွေကတဏ္ဍပတ်တွေအရေးကြီးဆုံးဖြစ်တယ်ဆိုတာဒါကျွန်တော်တင်ပြဆွေးနွေးရအောင်ကျေးဇူးတင်ပါတယ်ဆရာဦးမြင့် ဆွေးနွေးတာနေပတ်သက်ပြီးတော့အခုဒီနေ့ပြောသွားတဲ့အထက်မှာကတ်စတမာပါနေတဲ့အတွက်ကျွန်တော်ကတ်စတမာဆာဗစ်မှာအဓိကကျွန်တော်တို့ကကိုယ့်ကိုယ်ကိုကျွန်တော်သတ်မှတ်ဖို့လိုပါကျွန်တော်တို့လီဒါရှစ်ကိုထရိန်းလုပ်တဲ့အချိန်မှာ7လီဒါရှစ်ကိုသွားပါကျွန်တော်တို့ကအစီအကံအဲ့လိုသတ်မှတ်ဖို့လိုပါအဲ့တော့ခုနကလိုထရိနင်းကောင်းဆိုတဲ့ဥစ္စာမှာဒီပတ်ဝန်းကျင်မှာဒီလိုသိချာသတ်မှတ်လိုက်လို့သ
preparation is the most important. Important အရေးကြီးပါ။ဒါပေမဲ့ကိုးနိုင်ကို ferry ရောက်တော့ time management ရကျွန်တော်တို့ loss ပါ။အားလုံးဟာကျွန်းဘသူရဲ့ကျွန်းလဲလို့မြင် customer clients consumer ရဲ့ကျွန်းအရှင်းသခင်ဘသူလဲလို့မြင် customer ဒါကပြောတာက external customer ပြောတာ internal customer မှာတယောက်နဲ့တယောက်အခုနော် energy to synergy process အားလုံးဥပမာလူ9ယောက်ရှိ internal customer လို့သဘောထားမှာတယောက်က 99% 99% 99% အားလုံးစုပေါင်းပေါင်း average လို့ရှိ 95% 5% loss အဲ့တော့ customer မှာ internal customer important ရေးကြည့်အကယ်၍ 95% ကြီးပဲဆိုရင် average က 77% 23% lossဒါပေမဲ့ကျွန်တော်တို့တစ်ချိန်တစ်ခါတုန်းကစနစ်တစ်ခုရပညာရေးမှာအမှတ်တရမှာ40ရရင်အောင်60မှားလို့ရအဲ့အခြေခံရှိတော့ 40% 300 target ဆိုရင်340မှီရင်ဝန်ထမ်းကပြောနေတယ်ဘယ်စနစ်နဲ့လာလဲဆိုတော့ traditional way ပြောင်းလဲလာတဲ့အခု visualize customer rich future မှာ 60% target ကိုတအားကိုဟနေတယ်ဆိုရင်ကျွန်တော်တို့ loss ဆိုတော့ကျွန်တော်တို့ 1% 2% ဆိုတာ a lotso ဒါလေးတွေကို change လုပ်တာမှာကျွန်တော်တို့အချိန်တစ်ခုတော့ယူရပါလိမ့်မယ်။ဒါပေမဲ့ရအောင်သွားမယ်ဟေးဆိုရင်ရောက်ပါလိမ့်မယ်။အဲ့တွေလုတ်တဲ့အချိန်မှာ customer clients consumer မှာ internet customer ကိုလည်း end user လို့သဘောထား။တစ်ခါတလေမှဝန်ထမ်းအချင်းချင်းမှားသွားတယ်ဆိုလို့ရှိရင်အမင်းကလည်းမှားဆိုတာဒါမင်းမှမင်းပြင်လိုက်ဆိုတာက customer လို့သဘောမထားတာ။အဲ့တွေအစစ်စစ်တိုင်းမှာအဲ့ဒါကိုသာ KPI key performance indicator နဲ့အားလုံးပါရင်ကျွန်တော်တို့လိုချင်တဲ့အကောင်ဆုံး service အကောင်ဆုံး result တခုတော့ရမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဆရာကျွန်တော်နာမည်လောက်ဖို့လည်းခေါ်ပါတယ်ဆရာဒီကျွန်တော်တည်ကျင်တာပေါ့ဆရာဒီ vision နဲ့ mission ရဲ့ကွဲပွားပုံလေးကိုတည်ကျင်ပါတယ်ဆရာကျွန်တော်တို့ vision ဆိုတာကတော့ကျွန်တော်တို့ ਨੇ မစိမ့်တဲ့စကားလုံးပါဆရာဒီ mission ဆိုတာကတော့ကျွန်တော်တို့တည်တဲ့လောက်ကတော့စစ်ဘက်မှာပဲတုံးခဲ့တဲ့စကားလုံးဖြစ်နေတယ်ဆရာအခုမှကျတော့ကျွန်တော်တို့ strategic management ဆိုပြီးတော့ဒီပေါ်လာတဲ့ကာမှာကျွန်တော်တို့ဒီအဖွဲ့အစည်းတွေကိုစီမံခန့်ခွဲတဲ့ကာမှာဒီမဟာဗျူဟာမြောက်စီမံခန့်ခွဲတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့မရှင်ဆိုတာကတော့ပါလာလိမ့်မယ်လို့ထင်နေဆရာအဲဒါကြောင့်မလို့ကျွန်တော်တို့ဒီကွဲကွဲပြားပြားတည်အောင်ဗီရှင်နဲ့မရှင်နဲ့ကွဲပြားပုံလေးကိုကျွန်တော်တည်ပြစေဆရာအဲနောက်တစ်ခုကဆရာကျွန်တော်တို့ဒီ leadership ဆိုတာဒီအသက်ပညာလားပေါ့ဆရာဒါရင်ကျွန်တော်တို့ဒီကမ္ဘာပေါ်မှာအဖွဲ့အစည်းပေါင်းနေရာတိုင်းမှာလို့ leader တွေဆိုတာတော့ရှိနေတယ်ဆရာleader တွေကောင်းရင်ကောင်းတယ်လို့ဒါပတ်ဝန်းကျင်အများအကျိုးမှာအများကြီးထောက်ကူပြုတယ်ဆရာဒါမှမဟုတ်လို့ရှင်ဒီ leader ဒီအသက်ပညာမဟုတ်ပဲ leader တယောက်ရဲ့နှလုံးသားလားဆိုတာကိုလည်းဆရာကျွန်တော်တုံ့တပေးစီလို့ခြင်းပါတယ်ဆရာဟို main goal ကကောင်းပါလေအခု visualize လို့ကျွန်တော်က vision ပြောတာတနည်းအားဖြင့် vision the long term အခုကျွန်တော်တို့ကိစ္စရဲ့အတိုင်းကိုဖြည့်ရှင်းနေတဲ့ကိစ္စတွေဟာနိုင်ငံတော်ပဲဖြစ်ဖြစ်စီဝိုင်းလုပ်ငန်းတွေမှာပဲဖြစ်ဖြစ်အဖွဲ့အစည်းတွေမှာပဲဖြစ်ဖြစ်ကျွန်တော်တို့အမြင်ရှိရလား vision the long term not short term when within 1 year 2 years more mission the short term ဒီလို long term ဒီလိုဖြစ်ဖို့2020 company ဘာဖြစ်ချင်တာဒါ vision အဲ့တွင်နှစ်တိုင်းဘာလုပ်ရမလဲဆို mission statement ထုတ်တယ်ဟိုမှာဖလက် company တခုကသူ့ company the to be the number 1 market leader in Myanmar ဖြစ်ချင်ဒီနိုင်ငံမှာသူဒီဈေးကွက်ကိုဥဆောင်တဲ့ဖလက်အမှတ်တရစိတ်ဖြစ်တယ်။ဒါပေမဲ့သူရဲ့ mission statement ကြတော့အိမ်တိုင်းမှာဖလက်ရှိတယ်။ဒီလို statement နဲ့သွားမှရ။ mission အထူး view ပြပြီးသွားမှရ။ vision mission ရှိရင်ဘာရှိလဲဆို objective ရည်ရွယ်ချက်ရှိတယ်။
ရည်ရွယ်ချက်ကြတော့အဲ့ဒီ vision တစ်ခုလုံးတစ်ခုလုံးပေါ်မှာသွားမယ်အမြင်ပေါ်မှာတထနာခြင်းတဝူခြင်း objective ရည်ရွယ်ချက်လို့တော့ဒါပေမဲ့ vision မဖြစ်ဖြစ် mission မဖြစ်ဖြစ်ကျွန်တော်တို့ကချမှတ်တဲ့အချိန်မှာပိုင်ရှင်တယောက်တည်းသိတာမဟုတ်ပဲအားလုံးယုံကြည်တဲ့ vision ချဖို့လို့တော်တော်များများဥဆောင်တဲ့လူကပဲငါသွားမယ်ဟဲ့ဆိုပြန်တဲ့လူကမယုံရင်ကျွန်တော်တို့ပြဿနာရှိတယ်ဒါပေမဲ့ vision mission objective နောက်တစ်ချက်ပါကျွန်တော် goal သွားတော့ goals ကsuch measure of success အဲ့ပန်းတိုင်းရောက်တဲ့အချိန်မှာယင်းနှိမ့်ညံ့မှုအပေါ်မှာဘယ်လောက်မြတ်မလဲ return on investment ဘယ်လောက်ပတ်စံလဲ net profit after tax ဘယ်လောက်ပတ်စံလဲဒါတိုင်းလို့ရတယ် market share ဒါဒီ goal ဆိုတော့ vision mission objective goals ဒါမဲ့ဒီဟာတွေချတဲ့အချိန်မှာအရေးကြီးတာကကျွန်တော်တို့အတွေ့အကြုံရ past experience အရာပြောမယ်ဆိုရင်ကျွန်တော်တို့ကကိုယ့်ကိုယ်ကိုတအားကျေနပ်အောင်လုပ်လိုက်တယ်အမှန်တရားကိုမလုပ်ဘူးတခါကျ comparison လုပ်တာကအစ1948ခုနဲ့သွားနိုင်တယ်1962ခုနဲ့သွားနိုင်တယ်တကယ်လောက်အမှတိုးတက်ပြီးတဲ့လူနဲ့ benchmark နဲ့နိုင်ရမှာဆိုချတဲ့ vision mission ဒီပြီးလျင်ဖြစ်တင်တာက setting realistic and achievable objective ဖြစ်ဖို့လို့ရှင်းနိုင်ချင်ရှိတော့မှီနိုင်သောရည်ရွယ်ချက်မျိုး target ကိုထားဖို့လို့အဲ့ဒါဆိုရင် stretching goal ဆိုတဲ့ဒီအပေါ်မှာနည်းနည်းလေးမြင့်မယ်မဖြစ်နိုင်တဲ့ target တခုကိုလူကြားကောင်းအောင်တွားပြီးတော့ vision mission target ရင်ဒါလေးတွေကမဖြစ်နိုင်လဲဆိုတော့စူးစမ်းအထုတ်မှုမှာသူနည်းသွားနိုင်တဲ့အတွက်ဒါလေးတွေကိုဖြစ်စေချင်ပါနောက်တစ်ခုက leader နဲ့ပတ်သက်လို့ leadership က leader နဲ့ manager နဲ့မတူဘူး leader ဆိုတဲ့ဥစ္စာဦးဆောင်ဦးရဲ့ပြုနိုင်တဲ့သူ leader လို့ခေါ်တယ် leader ဆိုတာဘလို့ဖြစ်လာလဲဆိုခေါင်းဆောင်မှုပြုနိုင်တဲ့သူleader မှာပါရှိရမလဲဆိုအနစ်နာခံအပေါ်နဲ့ပတ်သက်လာရင် leading up leading across leading down အပေါ်နဲ့ဆက်ဆံတဲ့အချိန်မှာအပေါ်ကပြီးနေတဲ့ဥစ္စာ weight ကိုထမ်းပေးနိုင်ရမယ် assist လုပ်နိုင်ရမယ် leading across ကွက်လက်ကလေးတွေယာဒူးတူချင်းဆိုရင်ကွက်လက်ကလေးတွေကိုတယောက်နဲ့တယောက်ဆာနာပေးရမယ်စိုးစိုးက internet customer လို့ဖြစ်ပေးနိုင်ရပါမယ်ကိုယ့်ရဲ့လက်အောက်ငယ်သား subordinate ကြတော့ leading down လို့အောက်ချိန်နဲ့ပတ်သက်ရင်အနစ်နာခံဒါမှကျွန်တော်ရဆိုလီဒါကိုသွားတဲ့အချိန်မှာ position myths ယာဒူးမဟုတ်ဥက္ကဋ္ဌဖြစ်မှဒုဥက္ကဋ္ဌဖြစ်မှ and manager ဖြစ်မှ GM ဖြစ်မှမဟုတ်ဘူး leadership မှာဘာအရေးကြီးလဲဆို personal influence ပဲအရေးကြီးပါတယ်ဒီလူကိုဘယ်လောက်ထိ influence လုပ်နိုင်တကယ်တကယ်မှဒီအဖွဲ့အစည်းမှာတကယ်ဥဆောင်နေတာသူဆိုရင်မောင်နီဆိုလို့ရှိရင်မောင်နီဘာညာထူးမှမဟုတ်ဘူးဒါပေမဲ့ leader ဘယ်သူလဲဆိုရင်မောင်နီဒါမျိုးသွားဖို့လို့နောက်ပိုင်းမှာကျွန်တော်တို့အရင်တုန်းကအကဲဖြတ်ရင် leading up ကိုယ့်ရဲ့အထက်ရရှိကိုယ့်ရဲ့ boss ဘာသူလဲဆိုရင်ပိုင်ရှင်လို့ပြောကြတယ် boss ကဘာသူလဲဆိုရင်ကိုယ့်ရဲ့တသင့်မြင့်ယာဒူးကကိုယ့်ရဲ့ boss immediate boss လို့ခေါ်ဒီတော့ကျွန်တော်တို့လုပ်တဲ့အချိန်မှာအဲ့ boss အပြင်တသင့်မြင့်ယာဒူးကလည်းနောက်တသင့်မြင့်ယာဒူးကလည်းကျွန်တော်တို့ပြန်တိုင်းတာဖို့လို့တသင့်မြင့်ယာဒူးတိုင်းတာကကြတော့အကဲဖြတ်တာကိုကြတော့ parent appraisal လို့ခေါ်ဒါအထက်နဲ့တိုင်းတာ leading up leading across ကြတော့ဌာနဂျင်းတူယာဒူးတူကြတော့ peer appraisal လို့ခေါ်တာလုပ်ပေါ်ကင်ပတ်ခြင်းအကဲဖြတ်တယ်အခုပြောင်းလဲလာတဲ့ visualize customer rich future မှာ organization တွေမှာဒီလိုအသွင်ပြောင်းဖို့လိုပါယာဒူးချင်းတူတဲ့ဌာနချင်းမတူတခြားဌာနလူတွေအကဲဖြတ်တာကိုကြတော့ uncle auntie appraisal လို့ခေါ်ပါတယ်အောက်ခြေဝန်ထမ်းကသူ့ကိုအကဲဖြတ်ဦးမှာအရင်တော့တသက်လုံးမဖြတ်ခဲ့ဘူးအပေါ်ဖားအပေါ်ပိုင်ပြီးပြီအပေါ်နဲ့အဆင်ပြေရင်အကုန်ပြီးပြီအခုအောက်ကလည်းအကဲဖြတ်မယ် leading down အဲ့ဒါကြ subordinate appraisal လို့ခေါ်တယ်တသင်းမြင့်ယာဒူးရဲ့အပေါ်ကကြတော့ grandparent appraisal လို့ခေါ်ပါဒါအပြင် customer ကတခါအကဲဖြတ်ဦး supplier ကလည်းအကဲဖြတ်ဦး shareholder ကလည်းအကဲဖြတ်ဦး stakeholder ကလည်းအကဲဖြတ်ဦးစိုးစိုးဂျင်နာက leadership ကိုတွန်းရင်360 degree leadership သွားနိုင်ပုံကောင်းပါလေ။ဒါကြောင့်လုံပုံကိုင်မောက်ကျော် leadership က leader ဟာ policy တစ်ခုကိုချမှတ်နိုင်တဲ့လူ leader လို့ခေါ်တယ်။60 degree leadership သွားနိုင်ပုံကောင်းပါလေ။ manager က management လုပ်နိုင်တဲ့လူကို manager လို့ခေါ်တယ်။ဒါပေမဲ့ဒီကိဒီခါကျွန်တော်တို့ရှေးဦးအစဉ်အလာရမဖြစ်နေဆို manager တွေဟာ messenger ဖြစ်နေ။ problem ကို solve လုပ်ဖို့ problem ကို handover လုပ်နေကြတယ်။ဒါလေးတွေကိုအသွင်ပြောင်းဖို့လိုတယ်။ leader ကို manager ကိုတယောက်တည်းဖြစ်ရင်ပုံသတိထားဖို့လိုတယ်။
ဒါကြောင့် leader ဒီဥဆောင်ဥရဲ့သူ့ဘာသူ ngo တွေက तू ပါလာတာပါဒါကိုလုံရင်းနဲ့လုတ်တက်ဖို့လိုပါတယ်ဒါကြောင့် leadership ကိုသွားတဲ့အချိန်မှာ delegative leadership လုပ်မလား sportive leadership မလား directive leadership လုပ်မလားဆိုတာကတော့ကျွန်တော်တို့အဖွဲ့အစည်း organization ရဲ့ cultural climate ကိုမူတည်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ဆရာကျေးဇူးများတင်ပါတယ်ခင်ဗျာအခုစတော့ဒီနေ့ကျွန်တော်တို့ရဲ့ intellectual talk အစီအစဉ်မှာဆရာက visualize customer reach future ဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်အားလုံးအတွက်တည်တည်တိထိုက်တဲ့အကြောင်းအရာပေါင်းစုံကိုဆရာကစိတ်ဝင်စားဖွယ်ဗုဒ္ဓတာဖြစ်ဖွယ်ဆွေးနွေးတင်ဆက်ပေးသွားသလိုပဲနောက်ထပ်အစီအစဉ်တွေမှာလည်းပဲသက်ဆိုင်ရာပညာရှင်တွေကခေါင်းစဉ်အမျိုးမျိုးနဲ့လာရောက်ပြီးတော့ဆွေးနွေးတင်ဆက်ပေးနေမှာပါကျွန်တော်တို့ရဲ့ intellectual talk အစီအစဉ်ကိုတော့အပတ်စဉ်ကြာသပတေးနေ့တိုင်းည9:00ဝန်းကျင်ခန့်မှာ MRTV 4 YouTube Channel ကနေပြီးတော့ထုတ်လွှင့်တင်ဆက်ပေးနေမှာဖြစ်ပါတယ်ဒီနေ့အစီအစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါတယ်ခင်ဗျာ